ผู้จำนวนว่าดีขั้นเล็กขั้นคือลบด้วยบีแล้วจำนวนน้อยแต่ดีขั้นในชาเลทเทมเองขั้นชาเลทเทมว่าขั้นในชาเลทเทมอ่ะดีปงนั่นเลยวะเนาะตัวดีก็สามารถลบได้ไอ้ปงนั้นโอ้จำนวนดีอีโบเรมาเฟมที่อาเมซอยเก่งจังอีโบเรมาสแตนดาร์ดบาร์เลยขั้นในชาเลทโอ้จำนวนอยู่ตรงบีอาร์เมแล้วคอนโทรลไฟล์นั่นจำนวนเป็นของตัวเลยดีดีมาสแลชเทมอ่ะดีมาแคตตาล็อกสักชิ้นดีแคตตาล็อกสักชิ้นไอ้มาดีออบเจกต์แคตตาล็อกสักเดเวกลิกเข้าไปแล้วไอ้มาโฮมเฟอร์นิเจอร์ดีအကောင်ပါတဲ့ဒီမှာအော်တိုပလန်နေရောဒီဘောအပင်နေပါမယ်လမ်းညွှန်ဆိုင်မှုတွေပါမယ်ပေါ့နော်အဲ့ဒီမှာဒီမျိုးကဒီဒီလေးပဲနဲ့တုံးလို့ရမယ်ဖာနီချာလေးကျင်ထဲမယ်အဲ့တော့ဒီဟာလေးပေါ့ဒါလေးကို select မှတ်ပြီးတော့ apply ဆိုလို့လည်းမယ်အဲ့ဒါဒီမှာရောက်ပါပြီအဲ့ဒီမှာဒီမှာ the individual object ဆိုဒီ group name မှာကျွန်တော် tick လုပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီ meeting table ကိုကျွန်တော် rotate လုပ်ရမယ်ဒီမှာ rotate tool လို့ယူပြီးတော့နာ 90° level ละပြီးရင်ဒီသဘောကတေးနေတော့ကျွန်တော်ဒီ layout plan နဲ့ quantity ကြောင့် scale ပြင်လိုက်အဲ့လိုပြင်လိုက်ရင် franchise original scale လို့ပြတ်သွားမယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်ဒီဟို scale မှန်တာမျိုးတွေတော့ရှိနိုင်တယ်ကျွန်တော်က 3D render ပြမှာမဟုတ်ဘဲနဲ့ last drop ရုံလောက်ဆိုတော့ဒီလိုမျိုးအញ្ញံလို့တောက်အောင်အဲ့တော့ကျွန်တော် control file ကိုပြန်သွားမယ်ပြီးရင်ဒီမှာတက်တက်လောက်မှာ double click ခေါ်ပြီးတော့ကျွန်တော် chess တွေချောင်းပါတော့နော်ဆက်ဒီမှာ office chess ပေါ့နော်အစီအပြေတဲ့ဟာတစ်ခုရေးပြီးတော့ apply လို့ဒါဒီမှာကျတော့ဒီဘက်မှာ၄ခုရှိရယ်၄ခုကျောင်းကဒီမှာ individual object တွေတစ်ခုချင်းလိုက်ပြီးတော့ copy ကူးစရာမလိုဘူး copy ကူးစရာမလိုကျောင်းကဒီမှာဒီ draw line arrangement ဆိုတာလေးကိုယူလိုက်ယူပြီးတော့ကျွန်တော်ကဒီသူ့ရဲ့ဒီ center ဒီဘက် center ချင်ဒီဘက်မှာလည်း center ကိုချပြီးတော့ကောင်းလိုက်အဲ့ဒီမှာဒီမှာတစ်ခုဖြစ်နေအဲ့မှာကျွန်တော်က၄ခုပြင်ပေးလိုက်အဲ့ဒါဆိုရင်သူကဒီမှာ group plan တိုင်းမှာမကြဘဲနဲ့ဒီဟိုဒီနေထားဖြစ်တာပေါ့နော်အဲ့ဒါကိုဒီမှာကျွန်တော်ကဒီလိုလေးပြင်ပေးလိုက်အဲ့ဒါဆိုရင်ကျွန်တော်ဒီ object တွေကိုနည်းနည်းနောက်ဆုံးမယ်ပြီးရင် control c control v copy paste လုပ်ပြီး rotate လုပ်မယ် rotate လုပ်ပြီးတော့ဒီဘက်ကို move to နဲ့ရွှေ့လိုက်။ဒါဆိုရင်ကျွန်တော်ဒီ furniture လေးတွေထည့်ပြီးပါပြီ meeting room ထဲမှာ။ဒါဆိုရင် lighting ပဲထည့်ဖို့လုပ်တာပေါ့နော်။ဒီနေ့ကကျတော့ဒီလိုမျိုးဒီ render ကောင်းကောင်းမလုပ်ခွင့်နဲ့ကျွန်တော်ကဒီဟို last level ပုံစံပဲပြချင်တဲ့အချိန်မှာဒီလိုအများဆုံးသုံးလို့ရအောင်ထားလို့သုံးမယ်။အဲ့တော့ဒီ furniture လေးကျွန်တော်ဒီရက်မှာမသုံးဘူးဆိုတော့ဒီအားတွေကိုကျွန်တော်ပြန်ဖြတ်လိုက်မယ်။အဲ့အဲ့တော့ကျွန်တော်ဒီ furniture တွေကိုထည့်တဲ့အချိန်မှာ plan နေဘာလို့ထည့်လဲဆိုတော့ plan နေထည့်ရင်ကိုထားခြင်းတဲ့နေရာကိုတစ်ခါတည်းတန်းထားလို့ရတာပေါ့နော်ဥပမာဒီ 3D viewer နေထည့်မယ်ဆိုရင်ကျွန်တော်ဒီလိုဆိုရင်တစ်ခါတည်းမကြတာတွေဖြစ်တတ်တယ်ကိုဒါကတော့အခန်းသေးသေးလေးဆိုတော့တည်စနာမရှိဘူးဒီ project အကြီးဖြစ်တဲ့အချိန်မှာဆိုရင်ကျွန်တော် plan နေခေါ်ပြီးတော့ကိုထားခြင်းနေရာလေးမှာထားတာပိုအဆင်ပြေတယ်အဲ့တော့ကျွန်တော် object တွေထည့်ရင်ကျွန်တော်ဒီ plan view ကိုသွားပြီးမှထည့်အောင်များတယ်ဒီအဲ့ဆိုရင်ဒီကျွန်တော်တို့ဇပွဲလေးကိုကျွန်တော်တို့လိုက်ဆွဲရအောင်လိုက်ဆွဲမယ်ဆိုတော့ဒီမှာဒီဇပွဲရဲ့ဒီမှာဟို elevation view ပေါ့နော်ဒါကဒီဘက် side view ပေါ့အဲ့ဟာကိုကျွန်တော်ဆွဲမယ်ဆိုတော့ကျွန်တော်ဒီတော့ပြားလေးနဲ့ဘေးပေါင်းလေးကိုကျွန်တော်ဆွဲမယ်အဲ့ဟာဆွဲမယ်ဆိုရင်ဒီမှာ door expression body ဆိုတာကိုနှိမ့်လိုက်ပြီးရင်ကျွန်တော်ကဒီကောင်ကို twist လိုက်မယ် twist လိုက်တော့ဒီကိုအစင်ပြရဲ့ point လေးလိုက်ချလက်လေး close အဲ့ဒါဆိုရင်ဒီမှာကျွန်တော်ဆွဲလိုက်တယ်ဒီ object ကမမြင်အောင်ဖြစ်နေဒါလို့မမြင်အောင်ကျွန်တော်ဒီ story ထဲမှာရောက်နေအဲ့တော့ဒီ story tab မှာရောက်နေတယ်အဲ့တော့ဒီကျွန်တော်ရဲ့ဆွဲတဲ့ object ကခုဆွဲတဲ့ room story ထဲမှာဝင်မနေဘူးအဲ့ကြောင့်အပြင်ထွက်နေတော့ကျွန်တော်မမြင်ရတကယ်လို့ဒီကောင်ကိုထဲထဲဆွဲတွန်လိုက်ဒီမှာမြင်ရတယ်အဲ့ဒါဒီလိုမျိုးအပြင်မှာလည်းဆွဲမယ်ဒီလိုမမြင်အောင်ဆိုရင်ကျွန်တော်ကဘာလုပ်လို့ရတယ်ဒီမှာ size ဆိုတဲ့ဟာလေးကိုနှိမ့်တယ်ကျွန်တော်အရင်ပေါက်ပေါင်းတော့ရှင်းပြနေတယ်ဒီ site ဆိုတာကြတော့ဆွဲရမြဒီ building နဲ့ object တွေအကုန်လုံးဖော်ပြတာဒီအပြင်မှာရှိရင်ရှိနေတာဖော်ပြတာပေါ့နော်ဒီ story ဆိုတာကြတော့ဒီ story ထဲမှာဆွဲထားတာလည်းပြတာပေါ့နော်ဒီ room ဆိုလည်းအဲ့လိုပဲဒီ room ထဲမှာရှိတဲ့ဟာလည်းပြတာဒီအပြင်ရောက်နေတာလည်းမပြတာအဲ့တော့ကျွန်တော်တို့ကအထဲမှာသွားပြီးမဆွဲချင်တာဖြစ်လို့တဲ့ site ကိုသွားလိုက် site ထဲကနေပဲအရင်ခါဆွဲမယ်အဲ့ဆိုကျွန်တော်ကဒီမှာတပွဲပေါင်းလေးနဲ့တော့ပြလိုက်ရပြီသူ့ရဲ့ဒီအကျယ်ပေါ့နော်ဒီအကျယ်ကကျွန်တော်ပထမတန်းခဲ့တာ600မီလီမီတာရှိတယ်ဆိုတော့ဒီမှာ1မီတာဖြစ်နေအဲ့တော့ point 9ပြန်လိုက်တယ်။ Galaxy ဘိုးရဲ့ဒီ
object တွေထည့်တဲ့အချိန်မှာဒီသူ့ရဲ့ standard size က1မီတာတွေဖြစ်တယ်အဲ့ဒီမှာ1မီတာပတ်လဲတယ် expression body နဲ့ဆွဲရလဲသူ့ရဲ့ဒီ size က1မီတာပေါ့နော်1မီတာအမြဲတမ်းဖြစ်တယ်ကျွန်တော်တို့အဲ့ဒါကိုကိုယ့်ရဲ့ dimension အမှန်ကိုပြင်ပေးရတယ်အဲ့ဒါဆိုကျွန်တော်ဒါလေးရပြီကျွန်တော်ဒီဘက်ကတောက်တွေဆွဲမယ်တောက်တွေကိုတော့ကျွန်တော်တို့ကခုနကဒီ expression body နဲ့ပဲဒီ light ဆွဲမယ်သူ့ရဲ့ဒီดูอ่ะจ้ะเราตัวเรา point 6 600ใช่มั้ยเอาเดี๋ยว copy paste ลงไปที่มันลงมา control c control v แล้วดีหัวบ่ x วงย่อนี้โซ้ไปแล้วดีโหลชื่อโหลเลยยาได้ถ้าไม่หวยดี point นี้ก็กันไปแล้วดีมันก็ฉะเลยยาโกอศีเนี่ยนี้แล้วเนี่ยลงโหลยาได้เออเจ้าว่าดีมาออกกาดีจ่อย่อนี้แท้หมดเนาะอันน่ะก็เลยดี extrusion body เนี่ยลงนอกตะนี้อ่ะจ้ะดีตู้เนี่ยดีตะมีดาปัดเลยชื่อได้จุดทุกคู่ base energy ဆိုထည့်ပြီးတော့ကျွန်တော်ဒီမှာချပြီးတော့ scaling ပြန်လုပ်လို့ရတယ် scale ဒီမှာဒီဘက်ချပြီးပြီးရင်သူ့ရဲ့ဟာက0.05အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီဇွဲလေးတောက်လေးပြီးသွားပြီဒါလေးကိုကျွန်တော်ကျူးရီယာနဲ့ပြန်သွားကြည့်မယ်ဆိုရင်ဒီလိုလေးဖြစ်တယ်ဒီလိုလေးအဲ့တော့ဒီကြောရိုးကစန္ဒာမှာရှိမယ်ဒါလေးလည်းသူ့စန္ဒာညီအောင်ချအဲ့တော့ကျွန်တော်ဒီဘက် elevation နဲ့ကြည့်မယ် control 4နဲ့ကြည့်ရမယ်ဆိုရင်ဒီမှာဒါလေးကအလင်းမှာရှိမယ်ဒီခုကျွန်တော်တို့ layer down နှစ်ခုကဟိုလဲဒီ center ဖြစ်နေမှာအဲ့တော့ဒီ object သုံးခုကို selection မှတ်ထားပြီးတော့ဒီမှာဒီ copy and erase ဆိုတာနှိပ်လိုက်ပြီးရင်ဒီမှာ z center z ကိုနှိပ်လိုက် center z ဆိုတာဒီ z ကို center ပို့မယ်ဆိုတော့အဲ့တော့ဒီမှာ object တွေအကုန်လုံး center ကိုရောက်ပါတယ်ကျွန်တော်ပြည်ယူကြည့်လိုက်ဒီမှာအကုန်လုံး center ရောက်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ကဒီဟာလေးဟို subtract လုပ်မယ်ဒီ down လေးပေါ့နော်ဒီနေရာလေးဖောက်ထုတ်မယ်အဲ့တော့လောလောဆယ်ကျွန်တော်ကဒီကောင်မျိုးဒီ rotate လုပ်လိုက်မယ် view မှန်ရတော့ rotate လုပ်လိုက်မယ်ဆိုရင်ဒီကောင်လေးအကုန်လုံး selection မှတ် selection မှတ်ပြီးတော့ကျွန်တော်တို့ဒီ rotate ဆိုတာလေးယူလိုက်ပြီးတော့ဒီအစိမ်းဝင်ယူကိုကျွန်တော်က search လဲပေးလိုက်မယ်အဲ့လိုလဲအချိန်မှာဒီမှာ dimension အတိအကျပြင်လိုက်မယ်60ဒါဆိုရင်ကျွန်တော် elevation ကြည့်မယ်ကျပါတယ်အခုဒီမှာခုနကကျွန်တော်ဟို center set လောက်ထားတဲ့ဟာတွေကဒီမှာဆိုရင်ဟိုပြန်လွဲသွားတယ်ပြန်လွဲသွားတာဘာလို့လဲဆိုတော့ကျွန်တော်ကဒီမှာအချက်ပြန်ပြမယ်ဒီ object တွေကို group လောက်ထားလိုက်မယ် group ကလည်း copy and paste တဲ့မှာ group ဆိုရှိတယ်အဲ့ group လောက်ပြီးတော့ကျွန်တော်တို့က rotate လုပ်မယ်ဆိုရင်ကို center ချထားတဲ့ဟာတွေမလွဲတော့ဘူးအဲ့တော့ object တွေအကုန်လုံး rotate မလုပ်ခင်မှာကျွန်တော်ဒီ group လောက်ထားတာပိုကောင်းတယ်အဲ့ဆိုရင်ကျွန်တော်ဒီဇပွဲလေးရပြီအဲ့တော့ကျွန်တော်ဒီဟာလေးကိုဆက်ထွက်လုပ်မယ်ဒီဓာလေးပေါ့နော်ဒီအခုမြင်းနဲ့တောင်းလို့ဆက်ထွက်လုပ်မယ်ဆိုတော့ကျွန်တော် extrusion body နဲ့ပဲကျွန်တော်ဆက်လိုက်မယ်အဲ့တော့ဒီမှာဒီတိုင်းလည်းပဲကျွန်တော်တို့ဒီ face line နဲ့ပြီးရင်ကျွန်တော်ကဒီမှာနေရာအမှန်သူ့နေရာမပြန်ချပြန်အဲ့တော့ကျွန်တော်ကဒီမှာ rotate လုပ်ပေးလိုက်မယ်ဒီလိုလေးပေါ့အဲ့ဒါပြီးရင်ကျွန်တော် elevation 4ကနေပြီးတော့သူ့နေရာမှန်အောင်ထားပြီ။အဲ့တော့ကျွန်တော်ကဒီဘက်တင်ဖောက်မှာမဟုတ်ဘူးဟိုဘက်မှာဖောက်မှာဆိုတခါတည်းပြီးတော့ဒီကောင်ကို scale နဲ့ဒီလိုဟိုဘက်ကိုဆွဲထားလိုက်မယ်။ဒီမှာနည်းနည်း scale လွဲနေရရှိတယ်အဲ့ဒါလေးကိုကျွန်တော်ပြန်ပြီးပြင်လိုက်โอเคအဲ့တော့ကျွန်တော်ဒီ object ကိုဘာလို့ဒီဘက်ကြီးဆွဲလုပ်လဲဆိုကျွန်တော်ဒီတခါလဲဖောက်มาဖြစ်တယ်တကယ်လို့နှစ်ခုလုံးလည်းရတယ်သူ့ကို copy paste လုပ်လိုက်မယ် control c control v ဆိုပြီးတော့ဒီဘက်ကိုနောက်တစ်ခုချโอเคအဲ့ဆိုရင်ကျွန်တော်တို့ကဒီဇပွဲရဲ့ frame နဲ့ကနေပြီးတော့ဒီအောင်ဆွဲထုတ်မယ်ဆွဲထုတ်မယ်ဒီ group ကိုကျွန်တော် and group ပြန်လုပ်လိုက်မယ် and group ဒါဆိုရင်အခုဒီ frame လေးရဲ့နေဒီ object နှစ်ခုကိုကျွန်တော်ဆွဲထုတ်မယ်ဆက်ထုတ်မှာဆိုတော့ဒီကျွန်တော်တို့ကဆက်ထွက်လုပ်တဲ့အချိန်မှာဆက်ထွက်လုပ်ပြချင်တဲ့ object ကိုကျွန်တော်အရင်ဆက်လက်မှတ်ထားတယ်အဲ့တော့ဆက်ထွက်လုပ်ပြမှာဒီဟာနဲ့ဒီဟာပြီးရင် shift key ထားပြီးတော့နောက်ခုနှိပ်လိုက်အဲ့မှာဒီမှာဆက်ထွက်ကိုသွားလိုက်ဒီဆက်ထွက်ဆိုတဲ့ tab နှိပ်တဲ့အချိန်မှာဒီဆက်လက်မှတ်တဲ့ object ကအယောင်2မျိုးဖြစ်သွားတယ်အပြာယောင်ကကျွန်တော်ဖြတ်ထုတ်ပြမယ် area ကိုပြောတာအဲ့တော့ကျွန်တော်ဒီမှာဆက်ထွက်လုပ်လိုက်
အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ရဲ့ဒီဝါလီရပါတယ်ခြေောက်လေးပုံစံပေါ်သွားတယ်အဲ့တော့ကျွန်တော်တို့ကဒီဒီဟာလေးအပေါ်ဖော်မီကာကတ်ထားတဲ့ဖော်မီကာပြားလေးလိုက်ဆွဲအဲ့တော့ဖော်မီကာပြားလေးလိုက်ဆွဲမယ်ဆိုကျွန်တော်ကဒီပလန်ဗျူးအနေနဲ့ဒီမှာယူနေပေးစီလို့လာလို့ပြီးတော့သူ့ရဲ့ height ကไซกา point 6 point 6ကြောင့်နေရာမှန်အောင်ချပေးလိုက်မယ်တကယ်လို့ point 6မလုပ်ဖက်နဲ့ဒီ scale နဲ့ပြန်ပြီးတော့ခုနရှိပြီးသား line ပေါ်မှာထပ်လိုက်ရတယ်အဲ့တော့ तू ကဟိုဘက်ထိပ်ပြီးတော့ကျွန်တော်ဒီမှာလုပ်မယ် okay ဒါဆိုရင် point 6ပြီးရင်အမြင့်က तू formula ရဲ့ thickness ပေါ့နော်တော့ဆိုကျွန်တော် point 001လောက်ထားလိုက်မယ်ပြီးရင်ဒီဘက် elevation นี่ကျွန်တော်ဒီဟာလေးကိုအပေါ်ဆက်ကတ်လိုက်မယ်ဒီမှာပုံဆက်ကတ်သွားပြီ elevation 4 on ပြန်ကြည့်လိုက်မယ်အပေါ်မှာကတ်နေလားအောက်ထည့်ဝင်နေခြင်းဒါဆိုအပေါ်မှာရောက်နေပြီအဲ့ဒါဆိုရင် plan view ကနေသူ့ကို control c control v ဆိုပြီးတော့ကျွန်တော်ဒီဘက် elevation view ကိုပြန်သွား rotate လို့ပြီးတော့ကျွန်တော်ဒီဟာလေးကိုဒီလို move shift ပြန်လိုက်ဒီနားလေးချပြီအဲ့တော့ဒီဟာကိုကျွန်တော်ဒီမှာ to scale ကိုကျွန်တော်ဒီဟာပြန်ပြန်ရမယ်ဆိုဒီမှာဒီလိုဖြစ်နေတာဟာကျွန်တော်အလုံးစုံဒီလောလောဆယ်4လောက်ထားကြည့်လိုက် point 4လောက်ထားတယ်ကျွန်တော်ဒီနေရာကိုရွှေ့ခုဒီမှာကျွန်တော်ကဒီစကေးကိုပေါ်ကြည့်မယ်ဒီမှာပြင်လို့မရဘူးဒီဘက်ပဲရအဲ့တော့ဒါမျိုးတွေ့ရင်ဒီလိုဆက်ကြည့်လိုက်ရတာပြီးတော့မှပြန်ပြင်မယ်ဒီလိုလေးဒါပြီးဒီလိုလေးရပြင်ဒီဒီရဲ့ thickness ကိုပြန်ပြင်ပြီးလဲမယ်ကျွန်တော် point 001ဒါဆိုရင်ဟုတ်ပါချင်အောင် copy ကုမယ်ဆိုတော့ဒီ elevation view ကနေ copy paste လုပ်လို့မရဘူးအဲ့တော့ control 0ကိုပြန်သွားပြီးတော့ control c control v ပြီး elevation view ကိုပြန်သွားဒီဘက်မှာပြန်ရှေ့ပြလိုက် okay အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ formula ကနေရလေးရသွားပြီဒီကောင်းနေကိုကျွန်တော်ကဘာထက်လောက်မှာလဲဆိုဒီမှာအစိမ်းလိုင်းနေပါတယ်သူ့ size နဲ့စိမ်းလိုင်းနေဒီဟာလေးပဲ thickness လေးပဲပွာတာဆိုကျွန်တော်ကဒီဟာကို copy ကုမယ်ကွာ3 object 3ခုဖြစ်နေမှာတခုနှစ်ခုဒီမှာ3ခု3ခုဖြစ်နေအောင် combine လုပ်လိုက်မယ်အဲ့မှာ copy and arrange မှာဒီ combine ဆိုတဲ့ tab လေးရှိအဲ့မှာ combine ဆိုလို့လဲအဲ့ဒါဆိုရင်ကျွန်တော်ကဒီ object ကတခုလေးဖြစ်သွားတယ်အဲ့ဒါဆိုရင် control c control v plan view ကိုပြန်သွားပြီးတော့ကျွန်တော်ကဒီမှာဒီဘက်ကိုရှေ့ပြလိုက်မယ်သူ့ရဲ့ဒီ size ကဒီမှာရှေ့ပြန်လုပ်လိုက်မယ်ဒီလိုရရတယ်အဲ့ဒါဆိုရင်ကျွန်တော်က control c control v ဆိုပြီးတော့ဒီကမှာပြန်ရွှေ့ပေးလိုက်မယ်